မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ February 25ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုတော့ည9:15မိနစ်ကနေ9:00ခွဲအထိ22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျမအဒီနေ့သတင်းတွေထဲမှာတော့ဟိုပုံးမြို့နယ်ထဲမှာတိုက်ပွဲတွေဇက်တိုက်ဖြစ်နေလို့ခုနှစ်မိုင်မဲဝေးတဲ့တောင်ကြီးကပြည်သူတွေစိုးရိမ်နေကြပါတယ်။ကချင်ပြည်နယ်မြစ်ကျနားမြို့နယ်ထဲကဆင်ဘူကိုဝင်ရောက်ပြတဲ့နောက်မှာ KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကအနီးမှာရှိနေတဲ့ခြေလင်းတပ်ရင်းစခန်းကြီးတစ်ခုကိုတိုက်ခိုက်နေပါတယ်။သတင်းလွှာရီထဲမှာတော့ဂရင်းနီပြည်ဒီမော့ဆိုအနောက်ဘက်ခြမ်းကရေရှားပါတဲ့ပြဿနာကိုစစ်ဘေးရှောင်တွေဘလို့ဖြေရှင်းနေကြပါသလဲ။ကချင်ပြည်မချမ်းဘောမြို့နယ်ထဲကရွှေတူးဖော်မှုတွေဘလောက်ထိများနေပြီလဲ။စစ်မှုထမ်းဥပဒေနဲ့ကြုံတွေ့ရမဲ့ပြည်သူတွေကိုဒီမိုကရေစီအရေးလှုပ်ရှားနေတဲ့အဖွဲ့အစည်းတွေကဘလို့မျိုးအကူအညီပေးမယ်လို့ပြောနေကြပါတယ်ဆိုတာနဲ့စစ်မှုထမ်းဥပဒေအရမုံပြည်နယ်ကလူငယ်တွေတက်သေးကိုဘလောက်များများဝင်ရောက်ဖို့ရှိနေတယ်ဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရှမ်းပြည်မြို့တော်တောင်ကြီးနဲ့ခွန်မိုင်သာဝေးတဲ့ဟိုပုံးမြို့နယ်အထက်မှာနေ့စဉ်ရက်ဆက်တိုက်ပွဲဖြစ်ပွားနေလို့တောင်ကြီးမြို့ခံတွေကစိုးရိမ်လာနေကြပါတယ်။မိုင်းပေါ်နဲ့ဟိုပုံးမြို့ကြားမှာစစ်ကောင်စီနဲ့ပိုးပြည်သူ CPNO PNA ကတပတ်ပိုးမြို့သားလူမျိုးရေးအဖွဲ့နဲ့ရှမ်းပြည်တပ်မတော် SSP SSA တို့ကတပတ်ဖေဖော်ဝါရီ23ရက်နေ့ကစပြီးဒီနေ့ထိတိုက်ပွဲဖြစ်ပွားနေတာပါ။လက်ရှိဖြစ်ပွားနေတဲ့စစ်ရေးပဋိပက္ခတွေကြောင့်ဒေသအတွင်းခြေဆိုင်နေတဲ့စစ်ကောင်စီတပ်ကဟိုပုံးမြို့အဝင်အထက်မိုင်းပေါ်မြို့အဝင်ထွက်လွယ်လင်မြို့အဝင်ထွက်လမ်းတွေကိုပိတ်ဆို့ထားပြီးခရီးသွားပြည်သူတွေကိုစစ်ဆေးနေတာပါလက်ရှိမှာစစ်ကောင်စီတပ်ကထမ်းဆန်းကူရွှေတဂုံပုံတူစီတီတော်ကုန်းမှာလက်နက်ကြီးအထိုင်ချပြီးပိုးမျိုးသားလူမျိုးရေးတပ်မတော် PNR တို့ PNL တွေတက်လို့ရှာမှုရှိတယ်လို့ယူဆရတဲ့မင်းနယ်တောင်ဒေတာဘက်ကိုနေ့စဉ်ပြစ်ခတ်တိုက်ခိုက်နေလို့ဒေတာအတွင်ကြီးရွာဆက်ကနန်းကနေရက်ကနေထွက်ပြေးဆွန့်ခွာနေကြရပါတယ်ကချင်ပြည်နယ်မြစ်ကျနားမြို့နယ်စင်ဘူမြို့စစ်ကောင်စီရဲ့ခလာရ141တပ်စခန်းကို KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်နေပြီးတိုက်ပွဲပြင်းထန်စွာဖြစ်ပွားနေတယ်လို့ဒေသခံတွေက KNG သတင်းဌာနကိုပြောပါရယ်။မနေ့ကမနက်9နာရီကျော်လောက်ကစပြီးစင်ဘူမြို့နယ်3မိုင်လောက်အကွာမှာရှိနေတဲ့ခလာရ141တပ်စခန်းကြီးကိုတော်လှန်ရေးတပ်ဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပါရယ်။စစ်ကောင်စီရဲ့ဂျဲလီရင်နစီကလည်းတိုက်ပွဲဖြစ်ပွားနေတဲ့ဒေသဘက်မှာပြန်ဝဲနေပါရယ်။89ကြိမ်မြောက်မွန်မြို့သားနေ့ကိုကြိုဆိုတဲ့အနေနဲ့ရမညဖက်ဒရယ်အင်အားစုတစ်တက်ကအာနာတိန်စစ်ကောင်စီကိုတော်လံဖို့တော်လံရဲမှလွှမြောက်မယ်ဆိုတဲ့ကြွေးကြော်တမ်းနဲ့ဖေဖော်ဝါရီ19ရက်နေ့ကနေ26ရက်နေ့အထိစီယုံလှုပ်ရှားမှုတွေပြုလုပ်လျက်ရှိနေပါတယ်စစ်အာဏာရှင်အောက်ကျင်းပနေတဲ့မွန်မြို့သားနေ့အဆုံးသတ်နိုင်ဖို့လွတ်လပ်ပြီးကုန်တိတ်ခါနဲ့ပြည့်စုံတဲ့မွန်မြို့သားနေ့ကျင်းပသွားဖို့ရည်ရွယ်လှုပ်ရှားရတာဖြစ်တယ်လို့ရမညဖက်ဒရယ်အင်အားစုတစ်တာဝန်ခံနိုင်ညမှန်ကပြောပါတယ်စကိုင်းတိုင်းကလေးမြို့နယ်ကစစ်ကောင်စီရဲ့စခန်းသိမ်းတိုက်ပွဲတွေထဲမှာတော့ချင်းအမျိုးသားကာကွယ်ရေးတပ် CNO CNDF ကဒုတိယစစ်ဦးစီးချုပ်အပါအဝင်ရဲဘော်၄ယောက်ကြာဆုံးသွားတယ်လို့ CNDF ကပြောပါတယ်ကလေးမြို့နယ်တနေရာမှာတောက်ကြနေကချင်းအမျိုးသားကာကွယ်ရေးတပ်ဖွဲ့ CNO CNDF ကဒုတိယစစ်ဦးစီးချုပ်နဲ့ကိုရဲအရာရှိရဲဘော်၂ယောက်တို့စောင့်ကြိုတိုက်ခိုက်ခံခဲ့ရလို့ကြာဆုံးသွားတာလို့ CNO CNDF တာဝန်ရှိသူတွေကခနုတုံသတင်းဌာနကိုပြောပါရယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးသတင်းတော်တွေကိုတင်ဆက်ပြီးသွားမှာပါ။ဂရီနီပြည်ဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းကစစ်ဘေးရှောင်တွေဟာတောက်တုံးရဲ့အခက်ခဲဖြစ်နေကြပါတယ်။ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးဖြေရှင်းနေကြပါသလဲ။ဘသူတွေကအကူအညီပေးနေတယ်လဲဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးကတင်ဆက်ပေးထားပါတယ်။အရီနမ်စပွန်ကျေးရွာတချောင်းမှာအရင်ကရွှေသူဘွားတွေမရှိခဲ့ပေမဲ့ဒီနေ့ဇန်နဝါရီလ3ပိုင်းလောက်ကနေဝင်ရောက်သူဖို့လုပ်ကိုင်းနေကြတာဖြစ်ပါတယ်။အခုရပိုင်းမှာတော့သူဖို့သူတွေများပြားလာတဲ့အပြင်စိနေချီရဲဘဟိုရီရောက်လာရလို့မချမ်းဘောဒေတာခန်တယောက်ကပြောပါရယ်က
တခြားနေရာမှာအဆင်မပြေလို့ဒီဘက်ကိုပြောင်းရွှေ့ပြီးတူလာတဲ့သူတွေပါတယ်ပဟိုးနဲ့တော့အရန်တူးနေကြတယ်တဲ့ပဟိုးအစည်း20 30လောက်ရှိတယ်လို့ပြောတယ်ဆက်ကြီးနေသူဘော့ပြည်သားချင်းတွေမှာတော့ရာကြီးပိုင်းလောက်ရှိရပြီးသူတွေဟာကော်ပြားရဲအုံမျိုးပြီးလာရောက်သူဘော့ကြတာတွေလည်းရှိရလို့ဒေတာခန်ကဆက်လက်ပြောပါတယ်လက်ရှိအဲ့ဒီဘက်မှာရွှေသူဘော့နေကြတဲ့လုပ်ငန်းရှင်တွေဟာရွာလူကြီးတွေကိုအခွင့်ပေးပြီးသူဘော့ကြတာဖြစ်တယ်လို့ဒေတာခန်တွေကပြောပါတယ်ရွှေသူဘုံမှုတွေကြောင့်ဒေတာတဝိုက်ကချောင်းရည်တွေနဲ့ရွှေရည်တွေအဖြစ်ပြောင်းလဲစစ်စစ်နေပြီဖြစ်တယ်လို့ရွှေသူဘုံအတွက်လောက်ကွက်နဲ့လောက်ကွက်အနေအသည့်ပြင်းတွေကိုလည်းတော်တော်များများခုတ်တင်ရှင်းလင်းလိုက်ကြပြီလို့လည်းဆိုပါရယ်အနာသိန်းနဲ့နောက်ပိုင်း2029လောက်ကစပြီးဘူတာအိုခန်နေရရွှေသူဘုံလိုရတဲ့နေရာတော်တော်များများကိုဒေတာကလုပ်ငန်းရှင်ကုမ္ပဏီဒေတာမကတခြားဒေတာကလာတဲ့လုပ်ငန်းရှင်တွေနဲ့ကုမ္ပဏီပိုင်ရှင်တွေကရွှေသူဘုံမှုတွေကိုပုံမှန်လှုပ်ဆောင်လာကြတာလည်းဖြစ်ပါရယ်ပူတာအိုခရိုင်မချမ်းပေါ်မြို့နယ်ထရန်တမ်းကျေးရွာအုပ်စုအတွင်မှာဆက်ကြီးတွေနဲ့နေညာမပြတ်ရွှေတူးဖော်မှုတွေလှုပ်ဆောင်နေကြတယ်လို့ဆိုပါရယ်အရင်ကရွှေရင်းမလုတ်ခဲ့တဲ့နေရာမှာရွှေတူးဖော်မှုတွေဘလောက်အတိုင်းတာအထိရှိနေပြီလဲဆိုတာကိုတော့မြစ်နာသတင်းဂျာနယ်ကမိုင်းနေရာသတင်းပေးပို့ထားပါရယ်ရေရှားပါမှုနဲ့ကြုံနေရတဲ့ဒီမောစုမြို့နယ်အနောက်ဘက်ခြမ်းကစစ်ဘေးရှောင်တွေအတွက်ရေလူရှင်တွေရှိနေပေမဲ့လုံလောက်မှုမရှိသေးတာကြောင့်ခွဲတန်းနဲ့ရေပေးဝင်နေရတယ်လို့စစ်ဘေးရှောင်အရေးကူညီဆောင်ရွက်ပေးနေတဲ့ကရနီလူမှုကူညီရေးအသင်း KHT တာဝန်ရှိသူကပြောပါရယ်ရေလာပြီဆိုတော့လည်းအဲ့လိုအလူရက်ခတ်ကြတာပေါ့နော်တရက်ကိုသူတို့ဒီရေဘုံတယောက်ကိုအဲဘယ်လိုငါးခါလန့်လားအဲအဲ့လိုမျိုးပေါ့ငါးခါလန့်သူမို့သုံးခါလန့်အဲ့လောက်ပဲခတ်ခွင့်ပေးတယ်အော်သူတို့ဆိုရင်အနေဆုံးတလားလောက်မှရေတစ်ခါချိုးရတယ်ရေအလူရှင်ကလည်းရှိတော့ရှိတယ်သို့တော်ညာလည်းအမလောက်ဘူးခင်ဗျအဲ့လိုမျိုးပေါ့နော်တိမောဆိုမြို့နယ်အနောက်ဘက်ခြမ်းမှာစစ်ဘေးရှောင်တသိန်းကျော်ခုလုံနေပြီးနေ့တိုင်းရေရှားပါမှုကိုကြုံနေရပါတယ်ဒီစစ်ဘေးရှောင်တွေဟာတိမောဆိုမြို့နယ်အနောက်ဘက်ခြမ်းမှာစစ်ရှောင်နေရတာ၃နှစ်နီးပါးရှိလာပြီဖြစ်ပါတယ်စစ်ဘေးရှောင်စကန်တွေမှာရေလုံလောက်မှုမရှိလို့အိမ်သားရေတော်မထည့်နိုင်ကြဘူးလို့ KHT တာဝန်ရှိသူကဆက်ပြောပါတယ်အမရေမရှိဘူးဆိုရင်လည်းပြအမှန်တမ်းပြောတယ်ဆိုရင်ဘိုးဝင်လည်းပြောအိမ်သာတက်မယ်ဆိုရင်လည်းရေမရှိဘူးဆိုရင်ဒီလိုပဲဟိုတော်တိုးပြီးတော့ဒီလိုပဲထုံးနေပဲအဲ့လိုသွားလိုက်တာပေါ့ဒီလိုဟာလေးကြီးလည်းရှိတယ်ပေါ့နော်ကျွန်တော်တို့တော့မှဒီကျွန်တော်တို့လှူတဲ့အလူရှင်တွေတော့မှဒီဆက်ဆောင်စခန်းတွေသွားတဲ့အခါမှာအိမ်သာတက်တဲ့အခါမှာမရှိဘူးဆိုရင်လည်းဒီလိုပဲတော်တိုးလိုက်တာပဲပေါ့အဆင်ပြေလို့ပဲသွားကြတာပေါ့ဗျာစစ်ဘေးရှောင်အိမ်ထောင်စု900လောက်ရှိတဲ့ပန်ပဲ့ရွာမှာလည်းရေတဲယူပို့ဆောင်စည်းကကြီးလွန်းတာကြောင့်စစ်ဘေးရှောင်တွေကိုရေလူတလောက်မပေးဝင်နိုင်ဘူးလို့ဆက်ပြောပါတယ်အဓိကရေအဓိကရှားပါတဲ့နေရာကိုပြောပါဆိုရင်ကျွန်တော်တို့ဒီအနောက်ပတောင်လို့ခေါ်တယ်ကျွန်တော်တို့ပီကင်းတို့လက်အီတို့လက်တိန်တို့အဲ့အနေဒီဘက်ကိုကျွန်တော်ဆက်လာပြီဆိုရင်လို့ပူပေါ့နော်လို့ပူဆိုရင်ဆစ်ဆောင်စခန်းဆိုရင်ခေါင်းပါ1 2 3 4 5 6တိရှိတယ်ပေါ့နော်အဲ့တကြောလုံးကရေရှားပါမှုပြဿနာကိုရေလေကြုံရတယ်ရေကန်နေကိုကြည့်လိုက်ကြည့်လိုက်ရေကလုံးဝမရှိဘူးအရင်ကတည်းကဒီမောဆိုမြို့နယ်အနောက်ဘက်ခြမ်းမှာမိုးရသည့်အတွင်းလောင်ထားတဲ့မိုးရေကိုပဲတစ်နှစ်ပတ်လုံးခြွေတာသုံးဆွဲနေရတာဖြစ်ပြီးစစ်ဘေးရှောင်တွေရောက်လာချိန်မှာတော့ရေကိုဝေမျှသုံးဆွဲနေရလို့လုံလောက်မှုမရှိဘဲအခက်အခဲကြုံနေရတာလို့ဆိုကြပါတယ်။တီမောဆုမြို့နယ်အနောက်ဘက်ခြမ်းအနောက်ပတောင်ဒေသထဲကရွာတွေမှာလည်းရေအခက်အခဲဖြစ်နေကြပြီးစစ်ဘေးရှောင်တွေမှာရေလိုအပ်မှုတွေကြီးကြီးမားမားဖြစ်နေပါတယ်။စစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေအတိုင်းပြည်သူတွေအနေနဲ့ငြိမ်ခံနေရတဲ့အခြေအနေကနေရုံထွက်နိုင်အောင်ကူညီဆောင်ရွက်ပေးမယ်လို့ဒီမိုကရေစီအရေးနဲ့လူ့အခွင့်အရေးတက်ကြွလှုပ်ရှားနေတဲ့အဖွဲ့အစည်းတွေကပြောဆိုလိုက်ပါတယ်။ဒီကြောင့်ဝန်တော်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာကတင်ဆက်ပေးပါမယ်ရှင်။စစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေကစစ်တပ်အတွက်ပဲအသက်ပေးကာကွယ်ပေးမယ့်ဥပဒေဖြစ်ပြီးပြည်မဲ့လူငယ်တွေကိုအသင့်အဓမ္မတနတ်ပြောင်းလဲလူတက်စေတဲ့ဥပဒေဖြစ်တယ်လို့ညမြမာဖောင်ဒေးရှင်းအဖွဲ့ကဖေဖော်ဝါရီလ16ရက်နေ့မှာထုတ်ပြန်ပါတယ်။ညမြမာဖောင်ဒေးရှင်းအပြင် Mother Empress Foundation အဖွဲ့နဲ့ Democracy ရေလူခွင့်ရေးအတွက်လှုပ်ရှားနေတဲ့တခြားအရဖက်အဖွဲ့အစည်းတို့ကအသိအဓမ္မစစ်သားတစ်ဆူဆောင်ခံရမှုကနေလူငယ်ရှောင်ရှားနိုင်ဖို့အတွက်ကူညီဆောင်ရွက်ပေးနေပါတယ်။ဒါကြောင့်အသိအဓမ္မစစ်မှုထမ်းခိုင်းတာကိုပြည်သူတွေအနေနဲ့ငြိမ်ခံနေရတဲ့အခြေအနေမျိုးကနေရုန်းထက်နိုင်အောင်ကူညီဆောင်ရွက်ပေးမယ်လို့ Democracy နဲ့လူခွင့်ရေးအတွက်လှုပ်ရှားနေတဲ့Mother Empress Foundation အဖွဲ့တာဝန်ရှိသူဦးမျိုးမြင့်အောင်ကပြောပါရယ်ခုဆိုလို့ရှိရင်စကားဆဘက်ကနေပြီးတော့ page အတူတွေထောင်ပြီးတော့လူငယ်တွေကိုဟာလာအချက်လက်တွေကောက်ယူတာမျိုးတွေဖန်ဆီးနေတာမျိုးတွေရှိတယ်ပေါ့နော်အဲ့လိုမျိုးမဖြစ်အောင်လို့ဘယ်မှာပဲဒီတာမှာတော့ဘယ်ဖွဲ့ပြီးဘယ် page ကတော့အစ်စ်ဖြစ်ပါတယ်ဆိုတာမျိုးတွေကျွန်တော်တို့စီမြစ်ပေးရတာမျိုးပေါ့နော်ကျွန်တော်တို့ဘက်ကအပြောင်းအလဲပေးတာမျိုးတွေလုပ်ပေးနိုင်တယ်ဆိုလို့ရတော့ရန်ကုန်လိုဟာမျိုးကတော့စကားဆဆုံးမနေလို့ပြောလို့ရတယ်ဒါပေမဲ့သူတို့အပြေကတော့မဟုတ်ဘူးဒါပေမဲ့ရန်ကုန်နဲ့မလန်းမကန်းပါဟာလာကျွန်တော်တို့ PDF တွေဒီခုနကဒီဖြစ်ဆောင်စခန်းကြီးဒီအဖွဲ့အစည်းတွေကတော့ရှိနေတာပဲပေါ့နော်ဒါမျိုးလေးတွေတော့ရှိတယ်
စစ်ကောင်စီရဲ့မတရားတဲ့ပြည်သူစစ်မှုထမ်းဥပဒေကိုပြည်သူတွေအနေနဲ့ရုံထက်ချင်ရေးဒီမိုကရေစီရေးနဲ့လူ့အခွင့်အရေးဆောင်ရွက်နေသူတွေကိုအကူအညီတောင်းခံနိုင်ကြောင်းနဲ့ညမြမာဖောင်ဒေးရှင်းကိုလည်းတရားဆက်တွေ့အကူအညီတောင်းနိုင်တယ်လို့လည်းထုတ်ပြန်ထားပါတယ်စစ်အာဏာရှင်အမြင့်ပြတ်ချင်မုံရင်လှူရှာမှုကအချိန်ဟုန်ကောင်းကောင်းနဲ့အောင်မြင်နေပြီဖြစ်ပြီးဒီမိုကရေစီနဲ့လူ့အခွင့်အရေးလှူရှာဆောင်ရွက်နေတဲ့အဖွဲ့အစည်းအများစုအနေနဲ့လည်းစစ်ကောင်စီရဲ့ပြည်သူ့စစ်မှုထမ်းဥပဒေကိုလုံးဝလက်မခံဘဲတအားတလောက်အစွမ်းကုန်တိုက်ဖြတ်သွားမယ်လို့ထုတ်ပြန်ထားပါတယ်။စစ်ရှုံးနေတဲ့စစ်ကောင်စီကအသက်သွင်းလိုက်တဲ့ပြည်သူ့စစ်မှုထမ်းဥပဒေအရမွန်ပြည်နယ်မှာတစ်လမှာလူငယ်900နီးပါးကိုစစ်မှုထမ်းဖို့ဆင့်ခေါ်နိုင်တယ်လို့ခန့်မှန်းနေကြပါတယ်။အပြည့်အစုံကိုတော့တန်လွင် Time ကချီလီယာစုစည်းထားပါတယ်။မြို့နယ်ပေါင်း10မြို့နယ်ရှိတဲ့မွန်ပြည်နယ်မှာရွက်ကွက်ပေါင်း100၊ကျေးရွာအုပ်စု368အုပ်စုရှိနေတာဖြစ်ပြီးစစ်ကောင်စီကမွန်ပြည်နယ်ဝန်ကြီးချုပ်ရဲ့ပြောဆိုမှုအရတစ်လလျင်လူငယ်468ဦးအထိစစ်မှုထမ်းဖို့ဆင့်ခေါ်မဲ့အခြေအနေပါ။စစ်ကောင်စီကမွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းဟာပြီးခဲ့တဲ့ဖေဖော်ဝါရီလ18ရက်နေ့ကချောင်းစုံမြို့နယ်ကလားပီကျေးရွာရှိတောင်သူတွေနဲ့တွေ့ဆုံစဉ်စစ်မှုထမ်းအပတ်စဉ်တက်မှာကျေးရွာအုပ်စု48အုပ်စုရှိတဲ့ချောင်းစုံမြို့နယ်ကလူငယ်48ဦးစစ်မှုထမ်းရမယ်လို့ပြောဆိုသွားခဲ့တာပါလက်ရှိမှာလည်းမွန်ပြည်နယ်စစ်ကောင်စီဟာအရွယ်ရောက်ပြီးသားလူငယ်တွေစစ်မှုထမ်းဆောင်ကြဖို့လက်ကမ်းစာဆောင်တွေဖြန့်ဝေတာနဲ့စစ်မှုထမ်းဆောင်ပါကလစာနဲ့ခန်းစားခွင့်တွေရရှိမယ်အကြောင်းလိုက်လံစီရင်တာတွေရှိနေပါတယ်ဒေသခံလူငယ်တအူးကတော့စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေဟာပြည်သူတွေအချင်းချင်းပြန်တက်ခိုင်းမှုဖြစ်တဲ့အတွက်လုံးဝလက်မခံနိုင်သလိုလူငယ်တွေအနေနဲ့ချိုးတင်ပြင်ဆင်မှုတွေလှုပ်ဆောင်ထားဖို့လိုအပ်တယ်လို့ပြောပါတယ်။ဒါကဘယ်လိုပြောမလဲလူငယ်တယောက်ရဲ့ပြည်ရေးကိုသာစကားလာပေးချင်မှာနော်။သူချိုးဖောက်လိုက်တာပဲလို့ကျွန်တော်တို့ကအမြင်နဲ့။ဘာဖြစ်လို့လဲဆိုတော့ဒီတိုင်းပြည်ကောင်းစားနေတဲ့အချိန်မှာဒါမျိုးဥပဒေတွေဒါမျိုးလောက်ချက်တွေကျွန်တော်တို့လောက်တာကဒါတမျိုးပေါ့နော်။လက်ရှိချိန်ဒီမှာတာလူငယ်တွေစစ်တပ်ကတွင်းမယ်တွင်းပြီးတော့ဒီပြည်သူတွေပြန်တက်ခိုင်းတဲ့အချိန်လေးတည်းကိုဘယ်လူငယ်ကမှသူတို့ကစိတ်ဝင်စားမှမဟုတ်ဘူးသူတို့လောက်ချင်မှမဟုတ်ဘူးစစ်မပါလူငယ်ဖြစ်စေဒီတော်လိုင်းရေးစိတ်ပါလူငယ်ဖြစ်စေပေါ့နော်ဘာကြောင့်မျိုးချောက်သူဘယ်တော့မှအဆင်မပြေနိုင်တဲ့ချိန်တွေတခုလည်းရှိတယ်ဒီလောက်ရက်ကိုတော့ကျွန်တော်ပြင်ထားတော့ကပ်ဝက်ရှုပ်ချတယ်ဒါမှဖြစ်သေးဘူးလုံးနဲ့မလုပ်သေးဘူးလို့ကျွန်တော်ကပြင်စစ်ကောင်စီကတော့ပြည်သူ့စစ်မှုထမ်းအပတ်စဉ်တစ်ကိုလာမယ့်တကြံအပြီးမှာစတင်သွားမှာဖြစ်ပြီးအပတ်စဉ်တစ်ခုလျင်လူ 9,000 နှုန်းတစ်နှစ်ကိုလူပေါင်း 6,000 စစ်မှုထမ်းဖို့ဆင့်ခေါ်သွားမယ်လို့ထုတ်ဖော်ပြောဆိုထားပါတယ်။စစ်မှုထမ်းဆောင်ဖို့အတွက်အကြောင်းမျိုးမျိုးပြပြီးညှင်းဆန်တာစစ်မှုထမ်းနိုင်အောင်ကြိုးပမ်းသူတွေကိုအ ਨੇ ဆုံးထောင်ဒဏ်တစ်နှစ်ကနေ9နှစ်အထိပြစ်ဒဏ်ချမှတ်နိုင်တယ်လို့ပြဋ္ဌာန်းထားပါတယ်။မွန်ပြည်တော်လှန်ရေးတပ် MSRF စစ်ရေးတာဝန်ခံရဲဘော်တလနိုင်ကတော့စစ်ကောင်စီဘက်ကမကြမီကာလအတွင်းစစ်မှုထမ်းဖို့ဆင့်ခေါ်လာနိုင်တဲ့အတွက်လူငယ်တွေအနေနဲ့တော်လှန်ရေးအင်အားစုတွေနဲ့ပူးပေါင်းဖို့အချိန်ခါကောင်းဖြစ်တယ်လို့ပြောပါတယ်။ကျွန်တော်တို့ရဲ့ဒီမွန်တော်လှန်ရေးကိုအသက်ပြန်သွင်းဖို့အတွက်ကလူငယ်တွေကဟိုကိုယ်အသိစိတ်နဲ့ကိုယ်နဲ့လာရောက်ပူးပေါင်းပြီးတော့ပါဝင်ပြီးတော့တော်လှန်ကြဖို့ဟိုအချိန်ကောင်းအခါကောင်းဖြစ်တယ်ပေါ့နော်ဒီချိန်လေးကလေ။ငကိုကလေးကကျွန်တော်တို့ကိုယ်လူမျိုးအဲကိုယ်ပြည်နယ်ကိုကာကွယ်ခြင်းစိတ်ရှိတယ်ဆိုလို့ရှိရင်ဟိုအစိုးရတဲ့ဟိုကဟိုဒီစစ်မှုထမ်းဖို့တကူကျွန်တော်တို့ကဒီတနက်ခိုင်တပ်ဖွဲ့တွေထဲမှာလာရောက်ပူးပေါင်းมาဖြစ်ပါတယ်။ဘာဖြစ်လို့အဲ့လိုပြောရလဲဆိုတော့ကျွန်တော်တို့ကဘဝလူတိုင်းသားတွေလို့ပြောတယ်ပေါ့နော်။ဆိုတော့တခြားသောတိုင်းသားတွေမှာဟိုသူတို့ကအာနဲ့အင်နဲ့ဒီစစ်ကောင်စီကိုအမြင့်ဖြတ်ဖို့အတွက်ဒီတိုက်ပွဲဝင်နေကြတဲ့အချိန်မှာဟိုကျွန်တော်တို့မော်လူမြေတွေနေနေရတော့ဟိုအများအခြားသောတိုင်းသားတွေနေပြီးကျွန်တော်တို့ပူးပေါင်းပြီးတော့ပါဝင်ပြီးတော့အတူတကွဟိုလက်တွဲပြီးတော့တော်လှန်ကြရမှာဖြစ်ပါတယ်။တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့တော်လှန်ရေးအင်အားစုတွေကတော့စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကိုပြည်သူလူထုတရက်လုံးစန့်ကျင်တိုက်ဖြတ်ကြဖို့နဲ့တော်လှန်ရေးတပ်ဖွဲ့တွေမှာလာရောက်ပူးပေါင်းပြီးစစ်မှုထမ်းကြဖို့ဖိတ်ခေါ်တာတွေရှိနေတာပါစစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေကြောင့်မွန်ပြည်နယ်အတွင်းကဒေသခံလူငယ်တွေဟာထိုင်းနိုင်ငံအပါအဝင်ပြည်ပနိုင်ငံတွေကိုအလုံးအရင်းနဲ့ထွက်ခွာနေတာတွေရှိနေပြီးနေစဉ်နဲ့အမျှဖမ်းဆီးခံရတာတွေရှိနေပါတယ်သုတေသနအဖွဲ့အစည်းတစ်ခုဖြစ်တဲ့ ISP မြန်မာရဲ့အဆိုအရစစ်ကောင်စီရဲ့ပြည်သူ့စစ်မှုထမ်းဥပဒေကြောင့်နိုင်ငံရဲ့ဖြစ်ထွန်းမှုလမ်းကြောင်းတစ်ခုလုံးမျိုးဆက်နဲ့ချီအနုလက္ခဏာအရွေးကိုဖြစ်သွားနိုင်ခြေရှိတယ်လို့သုံးသပ်ထားပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။